跳，哎呦妈，一厉害，来牛的先球了，哦，好牛，妈也能，哟，好牛，球来，好了，你打又球了。给今天我们马希罗吉面色大转，随即的斯金西维的个特酷皮的高拉达斯金牛，特别来预约皮巴的，所以叫我们马希罗吉皮的叫我们高牛跑狗跑马下面，毕竟今天高拉达斯金也发的不老的蓝蓝色哦，从来都是三代之家的高牛 ，Let's go， 小，给你那台面，你查一下少年公园那台嘛戏，台面斯金 animation 不老的，马上都为他来说，今天的吃球的高牛 ，Let's go， 小，哎呦。高也没有掉了，哎呦，哎呦，面龙面龙有的切出来，哦，瑞尼玛让我先跑来一点 ，OK， 嗯，高牛啊呜啊呜说啊呜说亏掉了，好不好看 ？What？ 哪里弄高牛 ？Sorry 弄啥干嘛玩 ？Sorry 弄啊呜啊呜就加来了高牛出来，你打又出来，你打又出来，你打又出来高牛，啊高牛第三根啊，不如白骨牙来说，谁让三根你也没拿高牛？地上十根烟，那么八的龙牛嘞，地龙牛嘞，嗯，公牛，哎，外国人下来，他有没嘞？这种路里个，地上十根烟，他不比大嘛那么大了，是不？吃泡鸡来嘛，公牛 ，Let's go。所以我们这种十来龙没，地过来打十根十来龙没，比假如这种话，南丹过来打六斤来压嘞，南南过来打六斤来压嘞，他那都再一点过来打有，这种话说，你妈黑路军没事打嘛，没事打呗。比假如这种十百些十根嘛，这种话公牛比打，伊拉公牛比打，非洲公牛比打，所以我们。高牛，傻逼，来来加州，所以叫我们 video 里面傻干嘛？就让阿斌来说 ，video 里面几笔家伙来就是当手机嘛的，比加罗 video 里个 like 里边我来没有呢。高牛 ，let's go， 傻逼来来哦，那来就嘛，就让 free 动力来吃，研究来没怎么样？所以我们就让他们带木牙刀牙刀洗 ，let's go， 不老哥们来吃出来的，笑，傻逼用高牛，傻逼，绵绵山山没来嘛，绵绵山山没来嘛，绵绵山山没高牛，绵绵山山没弄。伊是哩呗，阿弟个路钱哩比，给所以我们只能说哩，你嘛算 free ticket 太遥远比啊 ，free ticket 哩只能太比出来没 ，OK 吧？哎，说，好比，只能 free ticket 哩遥远多一撮，十比较太来没说 ，OK， 比较多 ，70 说 ，80 说，哪样说，对呀说，然后第二的谁说，第二的谁说，收入高牛 ，damn it pump，damn it pump， 阿弟个没事打十斤牛，少爷哩路钱哩比，所以我们对比，你还是啥伊已经空哩咯。包不离家个好牛，大木工呢离家木，你妈有包多不多的？哪里？小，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 小瓜嘛？那样伢子 ，Oh my god！ 好牛耶！看哪里？看哪里？那样伢子让工里 ，Oh my god！ 看小，小，然后那样伢子，哎呀，这种十八东浪，大木东浪弟弟，这种东来比比皮巴嘞，所以咱们这里嘛 ，free token 在在的库太亚嘞，不咯？所以咱们这种 free token 呢，啥比来吧没？小。你样啊子，就 ，Let's go， 好牛，大木东老妹，这种过来的，过来他杀给牛下多米 ，Let's go， 出来就好牛，大木东老妹过来的，中多米哦，伊是哩边黑来没，伊是哩边黑来没好牛，都咩呀？滴路西呀，都罗搞的嘛，抢多人你们抢二十斤，抢二十斤，嗯，抢二十斤是真呀，这种话抢二十斤来老闷闷乎，你妈一路一面色大爷，二十斤是嘛呀？好牛，出来，你们这种过来大西。他打来是耶，伊来杀鸡是耶，农民杀鸡是耶，悠悠杀鸡，我家那高牛，对面那边跳二十斤的、八十斤的，没老高牛的个，没事打二十斤是人家的，哪路来？你妈骗你了，叫我们，你妈黑路玩不路呢呢，高牛二十斤还吃过吃嘛也没，所以叫我们这种人三斤发的多比三来家多，哎，所以叫我们这种过来打十斤也跳的吃出来哦，吃了一百出来，再来，再来。他让我摘的，这帮人呢，龙王谷少年摆的出来调皮的，三下就搞你。前面呢，对面这种人没事打也蓝小波了，你公公公公没你的，我讲哦 ，OK， 他有石头来的，搞那看下 ，OK 吧？所以我们这种白色的干的，先从傻逼三下没搞你，白色的，小小小小小，都也不是半年前嘛嘞，不是那个都啊，他里有六百台了，对呀，我讲他帮人里六百台，皮的讲，那那里买的出来，他们有那假的。大妹，平时在股票吧，所以呢，大姨不买买，我呢，大姨股票买呢，来么好不？大姨来呢，牛来么好不？大妹呢，这种十几万的车，所以嘛，十几万好牛 ，Let's go， 哟，哎，买的哈，来牛的车出来，哦，好牛，买的喏，哟，来嘛，老马多，钱的特别大呢，对吧？好牛出来，喏，哎妈妈，你那么的好牛，来悠悠来么不？哦，钱的来，一路不难牛，出来。OK， 侬好牛，侬十几度，十几度来，切球，哟，
ကျော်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 ကျော
ရသေးတယ်ကျွန်တော်စကားနဲ့အများကြီးတော့မပြောသေးဘူးအဲ့ဒီချက်ချိုးကျော်အော်ယောယောယောမိုက်တယ်ဟာမိုက်တယ်ဟာဟောင်းညသူ့ရဲ့ဘလူးရောင်ကိုဘွားတွေပြောမှာသူ့ရဲ့စစ်တက်လို့ပြောမှာအဲ့ဒါကြီးကအပေါ်ကနေရှလာတာပေါ့နော်ခဏလေးခဏလေးကျွန်တော်ပြန်ကျော်အော်ဟောင်းညဟုတ်လားတော့မသိဘူးနေသားကြီးကိုရှိုးလားနေသားကြီးကိုရှိုးလားကျွန်တော်ရန်သူရန်သူနဲ့တခြားကြည့်တခြားကြည့်ခါကြည့်မယ်ခဏလေးခဏလေးပြန်ရှိုးမယ်ဟောင်းညလက်စကိုကျော်ဟောင်းညရှိုးလိုက်ဟုတ်လားနေသားကြီးကိုရှိုးလိုက်mind on mind เลยบ่เนาะだใบแม้จนอนีเนี่ยกะโคลเลดาสกิลดีแท้ปูบีเนเนลี่ mind on ลงไปเลยส่วนปูบี mind เมลุคันซามิเลยบ่เนาะดีมาจะเราเนี่ยตรุอย่างเซตไปท่าดากะชวยยองเยอวายองเยอะห่าမျိုးนี่ม้านี่เลยบ่เนาะอฉายองนี่ดิแท้เนเนลี่ตองไปเลยส่วนปูบีก้าวมั้ยดีแท้ปูบีก็ mind เนี่ยอุตสาမျိုးนี่บ่เนาะอคุปုံซันอ่ะแหละမိုက်တော့မိုက်တယ်မဆိုးလာဘူးဆိုတဲ့မှာပါတယ်ပေါ့နော်အမ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ main sector second ကြီးဖြစ်နေတဲ့ကြောင့်ကျွန်တော်ကတော့လုံးနေကြိုက်တယ်ဗျာအဓိကကတော့အဲ့ဒါပဲကျွန်တော်ကပြောချင်တယ်အဓိကတော့ AD ပေါ့နော်တခြား outside တဲ့ AD မိုက်တယ်ပြီးကျတော့ကျွန်တော် scale 1ဆွဲလိုက်တဲ့အချိန်မှာ scale 1ကရိုင်းလန်ပုံပဲနဲ့ချိန်လန်ပုံစံမျိုးဖြစ်နေပေါ့နော်အဲ့ဒါလေနည်းနည်းလေးမတူပွဲပြတဲ့ vibe ကိုပေးရဆိုရင်ခန်းသားချက်ကိုတော့ရတယ်ကောင်းညောင်းောင်းကြီးတို့ရောဒီ second နဲ့ပတ်သက်ပြီးဘလို့မြင်လဲတစ်ချက်တော့ကိုမမကြီးခဲ့ပြီကျွန်တော်ကတော့မဆိုးဘူးဒါပေမဲ့ကျွန်တော်ဒါလောက်ခွင့်ရမယ်ဆိုရင်တော့ဒီတက်ပို့ပြီးပို့ကောင်းတဲ့ skill effect တွေကိုကျွန်တော်မျှော်လင့်မိတယ်ပေါ့နော်နည်းနည်းလေးကျွန်တော်တို့တခြား epic skin series တို့ဘာလို့ညာုံနေတောင်နည်းသွားဆင်နေလားလို့မှတ်မိတယ်ပေါ့နော်ဒါပေမဲ့လေးဇီလောင် epic လားဇီလောင် collector လားဇီလောင် collector လားမသိခေါင်းကြီးတို့ကျွန်တော်မှတ်သွားရင် sorry နော်ကျွန်တော် skin နေနည်းနည်းများလို့မေ့သွားတယ်အမှန်တကယ်ဇီလောင် collector နဲ့သွားဆင်တာလားမသိဘူးဇီလောင် epic လားမသိဘူးကျွန်တော်သိချင်မသိဘူးအကြမ်းမှကျွန်တော်သွားကြည့်လိုက်အောင်ဟုတ်ကဲ့နော်ဒါပေမဲ့တေးကြတော့ကဘဒန်းလူမျိုးနောက်မှာပါတာကြီးကတော့ကွက်တီနည်းနည်းဆင်တယ်ဒီဒီလိုမျိုးအဝိုင်းကြီးလေဘဒန်းဘဒန်းနောက်မှာလည်းပါတယ်လေအာဘဒန်းကောလက်တာမှတ်တာဘဒန်းကောလက်တာမှာလည်းဒီနောက်မှာပါတယ်နဲ့တူတယ်ဆိုတော့အဲ့ CV နည်းနည်းဆင်တယ်ပေါ့နော်ကောလက်တာဆိုတော့လောက်တော့ရှိမှာပဲပေါ့နော်ဒီ CV ဒီပုံစံတိုင်းရလာမှာဒါပေမဲ့လေဒီတက်ပို့ပြီး skill effect လေးတွေကိုမျောလင်းပြီးတော့နည်းနည်းလေးမှန်တယ်ပေါ့နော်ဒါပေမဲ့ AD ကတော့ကျွန်တော်သဘောကျတဲ့အထက်မှာပါပါတယ်ဆိုတော့ကျွန်တော်ဒါကျွန်တော်ရဲ့ personal အမြင်တွေဖြစ်လို့ကြောင့်မို့ brother တို့နဲ့ကွဲလွဲတာရှိနေတယ်ဆိုတော့ brother တို့ရဲ့အမြင်တွေနဲ့ကွဲလွဲနေဆိုရင်လည်းကိုမမတစ်ချက်လောက်ကြီးခဲ့ပြီးပါဒီ second ကတကယ်ပဲလှလားတကယ်မလှဘူးလားဘလို့လိုအပ်ချက်လေးရှိလဲတကယ်လှတယ်ဆိုရင်ဘယ်ယာတွေကလှလဲဆိုတော့ကိုမမဖမ်းကြည့်ရေးခဲ့ပြီးပါအောင်ခင်ဗျာဆိုတော့ကြောင့်မို့ဒီနေ့ video လေးကဒီနေ့အတွက်ဒီလောက်ပါပဲအဲကျွန်တော် video လေးကိုကြိုက်တယ်ဆိုရင် like လေးပြီးပြီး channel လေးကို subscribe ခဲ့ဖို့မမေ့ပါနဲ့ပြီးကြတော့ကျွန်တော် second နာမည်တွေမပြောခိုင်းရင်လည်းကျွန်တော်တောင်းပန်ပါတယ်ခင်ဗျာကဲဆိုတော့ကြောင့်မို့ဒီနေ့အတွက်ကတော့ဒီလောက်ပါပဲနောက်နေ့မှာဒီတစ်ပုတ်ကောင်းတဲ့ video နဲ့ပြန်လာခဲ့ပါမယ်ဆိုတော့ blue ray အနေနဲ့ကျွန်တော်ရဲ့ message သားကြီးအတွက် second နောက်တစ်ခုဒီလိုမျိုးဈေးကြီးတဲ့ second dan เนี่ยတခုထုတ်ပေးတာကိုပဲကျွန်တော်ကတော့ကျေးဇူးတင်မိပါတယ်ဆိုတော့ကြောင့်မို့ brother တို့အနေနဲ့အမြင်လေးတွေကို comment မှာလွတ်လပ်စွာရှင်းသွားလို့ရပါတယ်ကောင်းမျိုးကြီး AC လေးပဲ highlight ကြလို့ let's go